know the Google na song out there come the chop finally download sim view not chilo yeah ayo MP3 ကျွန်တော်တင်ထားတဲ့ video file လေးတချို့က download မရဘူးပြောတယ်အဲဒါဆိုတော့ကျွန်တော်ဒီမှာပြန်စမ်းကြည့်အောင်အကြောင်းသားအကောင့်နဲ့ကျွန်တော်ဝင်ထားတာเนาะအဲဆိုဒီ string တွေကိုသွားကြည့်လိုက် string ကနေပြီးတော့ class bar ထဲသွားကြည့်မယ်ဆိုဒီဘက်မှာ chapter လိုက်တွေ့ရမှာเนาะကောင်းစင်လိုက်စီထားတယ်ပြီးရင်သူနဲ့သက်ဆိုင်တဲ့ chapter ကိုဝင်လိုက်မယ်ဆိုရင်သူနဲ့သက်ဆိုင်တဲ့လေ့ကျင့်ခန်း file ကြီး video recording file ကြီးတွေ့ရမှာเนาะအဲဆိုကျွန်တော်ဒီမှာ chapter 1ထဲဝင်လိုက်တယ်သို့မဟုတ်ဒီ AutoCAD ကိုကြည့်ချင်တဲ့ဒီလိုပေါ့เนาะ string plus what ကျွန်တော်ဝင်လိုက်တယ်ဆိုပါတော့အဲဆိုဒီကသူနဲ့သက်ဆိုင်တဲ့ကောင်းတဲ့ဝင်ပြီးတော့ဒီဟာကိုကြည့်လို့ရတယ်လို့ဒီရောက်က view material နဲ့လည်းကြည့်လို့ရပါတယ်အဲဆိုကျွန်တော်ဒီ YouTube video file လေးကိုဖွင့်ကြည့်လိုက်နော်အဲဆိုဖွင့်ကြည့်လိုက်တဲ့အခါမှာဒီမှာ download this video ဆိုတာလေးပေါ်လာတယ်အဲ့မှာဒီပေါ်ဆုံးက download auto mode ဒီက predefined ကိုမန်းပုံးမှာတခြားတော့ပြောကြည့်ပါလားကျွန်တော်ဒီကဖြစ်နေသလားမသိကိုမန်းပုံးမှာအတမ်းမထွက်တဲ့ဟာမိမိလိုအပ်တဲ့ဟာလေးကိုယူပေးပေါ့နော်ဒီမှာ quality ကောင်းဆုံးနဲ့ယူစင်တော့ 108pht ပေါ့အဲ့ဒါကိုယူပြီးတော့ကျွန်တော် play နေလိုက်မယ်ဒါဆိုရင်ပြီးတော့ဒီမှာ video file ထဲမှာပဲသူ download ရမှာနော် site လည်းသိမကြည့်ဘူးတချို့ file site တွေတော့ကျွန်တော် edit လုပ်ထားတဲ့အတွက်တော့ကြီးနေတယ်အဲ့ဒါကျွန်တော် download လုပ်ကြည့်လိုက်မယ်နော်ဟုတ်ကဲ့ရတယ်ဗျဟုတ်ကဲ့ရတယ်ကျွန်တော်ပြောတာကောင်းကြရင်ရပါတယ်ဟုတ်ကဲ့ဟုတ်အဆင်ပြေပါဘူးဟုတ်ကဲ့ဗျဟုတ်ကဲ့ဟုတ်ပြီအဲ့ဆိုတော့ကျွန်တော်ဒီမှာခဏ download လုပ်နေတယ်နော်5 မိနစ်ဆိုတော့ခဏတော့စောင့်အောင်ပါပေါ့ကြာခဏနေမှလာခဲ့လိုက်ဟုတ်ပြီအဲ့ဆိုတော့ download လုပ်နေရတယ်ကိုခဏစောင့်ကြည့်ကြမယ်ပြီးတော့တော့ရှင်းပြမယ်ထင်ပါတယ်တိတ်လည်းမကြပါဘူးเนาะ file size လည်းတိတ်မကြည့်ဘူးဆိုတော့အခုကကျွန်တော်မြင်ရတာ .mp4 ဆိုတော့မြင်လိုက်ဟိုအဆင်ပြေနိုင်မှာလို့ယူဆတယ်ဒါကျွန်တော်ငကိုကတော့ဟိုဒီ Google Drive မှာပဲတင်ထားတာပေါ့နော်တိုးတော်လည်းအခုက file size တွေတအားကြီးလာတဲ့အခါကျတော့ Google Drive နဲ့အဆင်ပြေတော့ YouTube ပြင်ချင်မှာပါတင်ပြီးတော့အဲဒီကနေပြီးတော့ပြန်ထည့်ရဟုတ်ပြီအဲဆိုကျွန်တော်ဒီမှာ download ချထားတဲ့ file လေး ch3 user interface ကျွန်တော် right click ထောက်ပြီးတော့ open လုပ်ကြည့်လိုက်မယ်နော်ဟုတ်ပြီအဲ့ဆိုတော့စင်ပြေပါတယ် interface ပေါ့နော်ကျွန်တော်တို့ဒီ Civil 3D ရဲ့အကြောင်းလေးတွေရေစုံမဲဆက်ပြောလို့ရဲ့တောက်လျှောက်ကြည့်လို့ရတာတွေ့လိုက်မယ်နော်ဟုတ်ပြီအဲ့ဆိုတော့ဒါလေးကိုကျွန်တော်ခဏပြန်ပြပြီးတော့နောက်ထပ် chapter တစ်ခုသွားကြည့်မယ်ဘက်ပြန်ထွက်စီရမရှိတော့ဒီအောင်ပြန်သွားလိုက်မယ်ပေါ့နော် class 1 02 survey ထဲမှာဒီမှာသူကတော့ file size နည်းနည်းကြီးလိုက်မှထင်တယ်အဲဆိုတော့ download this video ဆိုပြီးတော့ဒီမှာပေါ်လာရင်ဒီဟာလေးကိုတစ်ချက်နှိပ်ဒီမှာ mkv ပေါ့နော်သူလည်း download ဆင်ပြေမှာပါတစ်ချက် down ကြည့်မယ်အဲဆင်ပြေပါတယ်နော်အဲဆိုတော့အကုန်လုံး mkv file ဆိုတော့ကြည့်လို့ရတယ်တစ်ချက် pass လောက်ထားလိုက်မယ်နော် close လုပ်လိုက်မယ်ပြန်ဖွင့်ကြည့်မယ်ဒီလို download this video with IDM file ဆိုမှဒီ download all ကိုရွေးမိရင်တော့ကျွန်တော်တို့ဒီ download ရတာများအခက်အခဲရှိသွားမလားမသိဘူး check all
I'm the all file into one category is not generated one not every file to that the title according to the category files or not. Find type like the same hour one as a check okay. As Rotica ITM want to check here. ITM မှာလည်းအကုန်လုံး down ဖို့ ready ဖြစ်နေပြီပေါ့နော်အဲ့ဒါကျွန်တော်ဒီမှာတကယ်လို့ down မယ်ဆိုရင်သူတောက်လျှောက် down သွားလိမ့်မယ်ဒီမှာကျွန်တော်ဒီ rezone လုပ်လို့ရတယ်ပေါ့နော် rezone လုပ်လိုက်ရင်အကုန်လုံး down သွားလိမ့်မယ် okay ဒီမှာကျွန်တော်စီမှာတော့အဆင်ပြေနေတာတွေ့တယ်အဲ့ဒါဆိုတော့ဟိုဘက်မှာဘာများလိုအပ်ချက်ရှိလဲမသိဘူးเนาะကျွန်တော်စီမှာတော့အကုန်လုံး down လို့အဆင်ပြေနေတာတွေ့တယ်ခင်ဗျအဲ့ဆိုတော့ idea များဘာရှင်းမြင့်ဖို့လိုနေရလားသို့မဟုတ် browser integration များ update မဖြစ်တာလားပေါ့เนาะဒါလေးတွေတစ်ချက်တော့စစ်ကြည့်ဖို့လိုမယ်ထင်ပါတယ်အဲ့ဆိုတော့ကျွန်တော်ဒီမှာတော့ download ဆင်ပြေနေတာဖြစ်တဲ့အတွက် cancel လုပ်လိုက်မယ်เนาะအကုန်လုံး down လို့ရတော့ကျွန်တော်ဒီမှာရလိုက်တော့เนาะဟုတ်ပြီ